အားလုံးပဲမင်္ဂလာပါရှင်ဆရာညီပုလေးဤထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြားရည်ဆက်ဆိုတဲ့စောက်ကလေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ကျမနဲ့တူနားဆင်ခန်းစားကြည့်ပါရှင်ထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြားရည်ဆက်အပိုင်း19အမခန့်အပေါင်ပစ္စည်းခရီးရန်မိုင်းထောင်းကပစ္စည်းတွေနဲ့ကျွန်တော်လူနာတော်များများခွဲစိတ်သက်တာပျောက်ကင်းစေတယ်ရှမ်းမိုင်းထောင်းကရောမိုင်းထောင်းနှစ်ရွာစလုံးကကျွန်တော်စီကိုလာကြတယ်သာသနာပြုဇနီးမောင်နှံမှာဂျွန်ဆန်ဆက်တက်ဆက်လီမော်တော်ဘုတ်လေးတစ်စင်းရှိတယ်သူတို့အဲ့ဒီဂျွန်ဆန်ဘုတ်မှာအဖြူရောင်လေးနဲ့တရားဟောသာသနာပြုဆေးကုလုပ်နေကြတာမိုင်းထောင်းကမိတ်ဆွေတွေကနောက်တော့အဲ့ဒီဂျွန်ဆန်ဘုတ်လေးကိုသူတို့ယူလာပြီးကျွန်တော်လက်အပ်တယ်။ဆရာဝန်ကြီးခရီးထွက်ဆရာရှိရင်သုံးပါတဲ့။ကျွန်တော်မျှော်လင့်မထားဘူး။ဝမ်းသာတယ်။ဒါပေမဲ့ကြာကြာဝမ်းမသာနိုင်ဘူး။ကျွန်တော်မှာမော်တော်ဘုတ်ရှိပြီးဓာတ်ဆီမရှိဘူး။ဓာတ်ဆီကစစ်တပ်မှာတော့မူးယင်ရှူဖို့လောက်ရှိတာ။ကျွန်တော်တိတ်ကိုရေးကြည့်လို့မစည်းမဖြစ်မှစီးတယ်။ဒီအတိုင်းရထားရတာများတယ်။နောက်တော့မန်းထောင်းသားတွေလက်ပဲပြန်အပ်လိုက်တယ်။သူတို့ကပတ်စံစုပြီးလိုအပ်တဲ့နေရာမှာသွားခြင်းရင်သွားလို့ရသေးတယ်။ကျွန်တော်ကပတ်စံမှမရှိတာ။ဂျွန်ဆန်ဘုတ်ကခန်းဒီကန်ကခွာရတယ်လို့မှမရှိပဲ။သူတို့ကိုအတူယူဖို့ကောင်းတယ်။ဟိုးမြန်မာပြည်မြောက်ဖျားပူတာအိုနယ်ထဲကနေကျွန်တော်တို့ခန်းဒီနယ်တစ်လျှောက်ပတ်ကွိုင်းတောင်ကျောတစ်လျှောက်သာသနာပြုလာကြတာ။ပတ်ကွိုင်းတစ်ကျောမှာရွာဆယ်ရွာရှိရင်ခဏရွာကခရိယံတွေနန်းယွန်းပန်ဆောင်ဘက်ကခရိယံများတယ်နာကတောင်တန်းအလဲပိုင်းမှာပဲဘာသာမဲ့တွေနှက်ကိုးွယ်ရာတွေရှိနေတာတောင်내မြောက်ကိုသူတို့သာသနာပြုကလက်လန်းမိတယ်လေရှိတို့ဆွန်မရာတို့ပန်ဆက်တို့မှာဖျားရှိခိုးကြောင်းနဲ့ဟေးလီမေရီတို့ရွတ်ကြဆိုကြဖျားရှိခိုးကြတာလေအင်္ဂလိပ်ဆိုရာကသူ့မှုရန်နဲ့စစ်တပ်ရာရှိတို့နာကတောင်တန်းလေရှိမှာဂရင်နှလုံးစေယုံရှိတယ်။ပေ25ပေလောက်ကျဲမယ်ထင်တယ်။အကြအနာစောက်ပြီးထားတာ။ဆွန်မရာမှာစေယုံရှိတယ်။အိန္ဒိယနဲ့နီးနီးလေး။စတူယန်မိုင်ပေါင်း 13,500 ကိုကျွန်တော်အုပ်ချုပ်ရတယ်။ N Survey Area လို့ခေါ်ရဲ။ Candy, M Song, Donghi, Thamanthi, Leshi, Somra, Pansat Nei တွေပဲ။အင်္ဂလိပ်ခေတ်ကတည်ခဲ့တဲ့ဆေးရုံခွဲလေးတွေအင်္ဂလိပ်ဆရာဝန်တွေငှားပြီးကုသခဲ့ဘူးတဲ့မန်းသခင်တို့ခေတ်ထိပဲဒီဘက်ခေတ်မှာအဲ့ဒီဆရာဝန်တွေမငှားတော့ဘူးဦးနုလက်ထက်ထိငှားခဲ့သေးတယ်ဒီဘက်ခေတ်မှာကွန်ပေါင်ဒါပဲရှိတော့တာ6မြို့နယ်မှာတိမ့်လှိုင်းဆိုတဲ့ဆရာဝန်တစ်ယောက်ထဲသွားရေးလာရေးကခပ်ပါပြီနဲမြကြီးနာကဦးစော်ခန်းနဲ့အဖွဲကကျွန်တော်ကိုအများကြီးကူညီခဲ့တယ်လေရင်ပြန်တဲ့ဆေးတွေတင်းနေစားစရာတွေလည်းပါရက်တယ်ကျွန်တော်ရဲ့ဘဝမှာအမှတ်ရစရာတွေအများကြီးတွေကတခုကတော့တောင်နှမ်းတွေပေါ်ပထမဆုံးထွက်ခဲ့တဲ့ခီးစဉ်ပဲကျွန်တော်ခီးစဉ်ကိုလိုက်မဲ့သူတရားမှမရှိဘူးနောက်ဆုံးကန့်ကောက်တာတဦးသွားတွေ့တယ်ကြောက်ထိုးစရာတာလူဆိုတဲ့လူကျွန်တော်ဖို့ခေါ်သွားတယ်သူကကျွန်တော်ထက်အသက်ကြီးတယ်ခလာရ52တရင်မှုစီကကြောပေါ်ရင်နှိမ်ငါပြီးပစ္စည်းတွေထက်ခရီးထွက်တော်တာပဲတနေ့ကိုတရွာတရွာမှာတစ်စက္ကန့်ချဒီနီးနဲ့တရွေ့ရွေ့သွားကြတာပဲလဟဲထိသွားကြတာလေပင်ကြီးတွေ့တဲ့ရွာမှာခွဲတော်တာပဲတစ်ပင်ရိတ်အောင်အိမ်တစ်စက်မိတ်အောင်တွေ့တဲ့နေရာမှာခွဲခဲ့တယ်လောက်ဆောက်ရွာကခန်းဒီနဲ့နေတော့ကျွန်တော်သိတယ်လို့ရှိတယ်သူတို့နည်းနည်းယဉ်ကျေးတယ်ဟတ်ထီဆိုတဲ့ရွာမှာဦးနုရဲ့ပြီးတော့သာစီမံကိန်းတော့ကစောက်ပေးထားတဲ့သွမိုးအိမ်အလုံး20လောက်ရှိတယ်။ဒါပေမဲ့နာကတိုင်းရင်သားတချို့ကသွမိုးအိမ်ကိုမကြိုက်ဘူး။နှက်ကင်တက်တယ်လို့အယူရှိကြတယ်။ကျွန်တော်ခရီးသွားစဉ်မှာသူတို့နေထိုင်ပြုမူပုံတွေကတိတ်ဆန်းကြတယ်။ဥပမာလူ2ယောက်တဦးကတဦးကိုခေါင်းမှာတွေ့တဲ့တန်းရှာပေးတယ်။တန်းတွေ့ရင်ရအောင်ဖမ်း။စပင်ထဲကဆွဲနှုတ်ပြီးကာယကံရှင်လက်ထဲကိုထည့်တာ။ကာယကံရှင်ကအဲ့ဒီတန်းကို
ပါဇက်ထဲထည့်ပြီးသွားနဲ့ဖိကိုက်ပစ်တယ်။နောက်ကတန်းရှာပေးတဲ့သူကတန်းကိုတွေးလို့ဆွဲနှုတ်ပြီးရှေ့ကကာယကံရှင်ကိုမပေးဘဲသူ့စားပြစ်လိုက်ရင်ရှေ့ကတန်းအရှာခံနေတဲ့သူကထတဲ့ပြီးခုနကသူ့ကိုတန်းရှာပေးနေတဲ့သူရဲ့ခေါင်းကတန်းတကောင်ကိုဖမ်းပြီးသူ့ပါဇက်ထဲထည့်တာအကျွေးမထားဘူး။လက်စားခြေရာမျိုးဆန်းဆန်းတွေလှုပ်ကြတယ်။နောက်ဆန်းနောက်ကုန်းဆိုတဲ့ရက်ကကြောက်တောင်ကြီးကိုအမိပြုတ်နေတာရေသိပ်ရှားတယ်။နှစ်ကိုးကွယ်တဲ့ရွာသူ့ကိုမဖြတ်ပဲခီးဆက်လို့မရဘူး။ရှေ့ခီးဆက်ချင်ရင်သူ့ရွာတဲကဖြတ်ကိုဖြတ်ရမှာ။အဲ့ဒီရွာမှာလေပင်ကြီးတစ်လုံးသွားတွေ့တယ်။ကျွန်တော်ခွဲပေးခြင်းနဲ့သူတို့ကိုချင်းကတ်တော့မခွဲဘူးတဲ့လက်မခံဘူး။တဲလော့ကြီးတည်းရှိတယ်။ဘိုးရဲလိုဟာမျိုးအခန်းတွေဘာတွေဖွဲ့မထားပါဘူး။အဲ့ဒီမှာညအိပ်ရတယ်သူ့ကိုတွေ့ပါလျက်နဲ့အမျိုးသားကအခွဲမခံတာစိတ်ထဲမှာမကြေမနက်ဖြစ်တယ်လို့လူကပင်ပန်းခံလာကြရတာဥရသလိုလိုမရတဲ့ဆုံးအံမော်ကိုခီးဆက်ကြရတယ်အံမော်မှာစစ်တပ်ကကင်းတဖွဲ့တဆွဲထားတယ်အံမော်ကရွာကြီးဆိုတော့ဒီပြင်းရွာကနာဂတွေဝင်ထွက်သွားလာနေကြတဲ့ရွာအံမော်ရောက်တော့မှကျွန်တော်အကြောင်းနောက်ဆန်းနောက်ကုန်းရွာသားတွေတည်သွားကြတယ်ထင်ပါရဲ့ကျွန်တော်ကန်လှမ်းတော့ကနိုဟင်းအင်းဆိုတဲ့ပုဂ္ဂိုလ်ခွဲကျင်နေဆိုပြီးအံမော်ကိုလိုက်လာတယ်။ဒါဆိုရင်လည်းခွဲကြစို့။ကျင်းဖြာမရှိဘူးလား။ရှိရင်ခင်းကွာဆိုပြီးကျင်းဖြာခင်းပြီးခွဲတာ။အကူတရားမှမပါဘူး။ကိုသားလူကကြောက်ထိုးစရာဘာမှမလုပ်တတ်ဘူး။ဧည့်သည်တွေနဲ့သွားစကားပြောနေတယ်။ကျွန်တော်စခွဲလို့၃မိနစ်လောက်ရှိသေးတယ်။ကိုသားလူကမျက်စိပြက်မျက်နှာပြက်နဲ့ကျွန်တော်နားလာပြီးစောင့်ကြောင်ထိုင်နေ။ဆရာဒါကြီးဆက်မခွဲပဲနဲ့ပြန်ပိတ်လို့မရဘူးလားကျွန်တော်တယောက်တည်းအကျိတ်နဲ့အားထုတ်နေချိန်မှာကိုသားလူကစကားဆန်းဆိုးလာတယ်ဘာဖြစ်တယ်ဆရာဆက်မခွဲနဲ့ပြန်ချုပ်လိုက်တော့ဘာဖြစ်လို့လဲကိုသားလူသူတို့ချင်းပြောနေကြတာတိတ်သွားရင်ခေါင်းယူမဲတဲ့ခေါင်းနဲ့မကောက်သူတို့လူသူတို့တကောလုံးယူသွားရမှာပေါ့မဟုတ်ဘူးဆရာခေါင်းကိုယူမဲလို့ပြောတာဟေးဒီမှာကသွေးတွေထွက်လို့သွေးကြောတွေညှက်နေလိုက်ညှက်နေရတာအေးရတဲ့ကြားတွေမျက်နှာကိုချွေးဆုပ်နေပြီကိုသားလူပြောတာတန်တရားဖြစ်လို့နားကတွေလှမ်းပြီးမင်းငေါ်ပြလိုက်တော့သူတို့နောက်ဖက်ကလဝါလောက်ရှိတဲ့စောင်းသားထုတ်ပြီးလေပင်ကိုလှီးတဲ့ဟန်လှုပ်ပြတယ်ဟာကိုသားလူရကျွန်တော်ကဖေးရမှာမဟုတ်တာနည်းနည်းပါးပါးအတိန်ဆောင်တော့ရှိချင်ရှိမှာပေါ့ဒါပေမဲ့ကျွန်တော်ကောင်းကိုအပောင်လှုပ်ပြီးခွဲရတာတော့စိတ်မချမ်းသာဘူးဗျာကိုသားလူကိုမကြည့်အားပါဘူးလှုပ်เสียရှိတာမြန်မြန်ထက်ထက်ပြီးစီအောင်စူးစမ်းနေရတယ်လေဖြစ်နိုင်ရင်တော့ပြန်ချုပ်ပေးလိုက်တာကောင်းနေစရာဘာဖြစ်လို့လဲဆရာတပည့်နှစ်ယောက်လာတာလေကျွန်တော်ကအစ်စ်ပါခြင်းပါနေမှာပြောလို့မရဘူးဆရာဩကိုသားလူရဲ့ဒီလောက်တော့ရက်ဆက်မယ်မထင်ပါဘူးကိုသားလူဟုတ်ရဲ့လားထပ်မေးစမ်းပါဦးကျွန်တော်လှုပ်ဆက်လို့ရင်မေးတော့ကိုသားလူနောက်ဆန်းနောက်ကုန်းရွာသားတွေစီထသွားတယ်။ဘာမှဝေးရမှာမဟုတ်ပဲ။ခြေလန်းလေးငါလန်းအကွာကနေကြည်နေကြတာလေ။ကျွန်တော်နာကစကားမတက်ပေမဲ့အတန်တွေကကြားနေရတယ်။ကိုသားလူကအနေကြတော့နည်းနည်းတက်တယ်။ဟုတ်တယ်ဆရာ။သူတို့လူလဲပင်ပုံမှန်ပြန်ဖြစ်ရင်တော့ဆရာဟာလူမဟုတ်ဘူး။နတ်ပဲဖြစ်ရမယ်တဲ့။ဒါပေမဲ့သူတို့လူခြေကျော်လက်ကျော်တခုခုဖြစ်သွားရင်တော့ဆရာခေါင်းကိုသူတို့ယူသွားကြမှာတဲ့။မတန်နိုင်ဘူးကိုသားလူကျွန်တော်ကစေရနာနဲ့ခွဲပီးနေတာသူတို့ကအဲ့ဒီစေရနာတွေဝေရနာတွေနားမလဲဘူးဆရာကဲမတန်နိုင်ဘူးဗျာမြန်မာပြည်စေလောကမှာဖြစ်ရဆန်းတကူမှတ်တမ်းဝင်တာပေါ့ခေါင်းကိုပောင်ပြီးခွဲတဲ့ဇေယဝင်မဲ့ပေါ့သူတို့ခုတ်လိုက်လို့တေးသွားရင်ကျွန်တော်ဘဝပြီးသွားပြီပေါ့ကိုသားလူသူတို့အမှုမပတ်အောင်ကြည်တာပြောပြီးတော့ကျွန်တော်စကားတပြောပြောနဲ့ခွဲစိတ်နေတဲ့နာကိုသူတို့တဖြည်းဖြည်းတိုးလာပြီးကြည့်ကြတယ်။ကိုသားလူကတော့စိုးရွံနဲ့အားငယ်တဲ့မျက်နှာလေးနဲ့နာကအမျိုးသားတစ်ယောက်ကသူ့ဘာသာလဲချောင်းရှင်းကျင်လို့ချောင်းဟန်နာကိုပဲကိုသားလူခမရတော့ငနဲ့ဖြစ်သွားလိုက်သေးတယ်။ခဏနေတော့သူ့မျက်လုံးမှာမျက်ရည်တွေဝဲနေပြီ။အလုံးကြီးထွက်လာတော့သူတို့အထဲကလူကြီးလို့ထင်ရတဲ့ပုဂ္ဂိုလ်ကတည်တည်ချာချာလာကြည့်ပြီးသူ့လူကိုစကားတွေပြောတယ်ကျွန်တော်ထင်တော့မင်းကိုခွဲပြီးပြီအလုံးမှအကြီးကြီးထွက်သွားပြီဘယ်နဲ့နေသလဲနားသလားဒါမျိုးတွေမေးတာနေမှာပေါ့က
ကျွန်တော်ကတော့ဓာတ်ပုံမှတ်တမ်းတင်ထားလိုက်ပြီးအဲ့ဒီလုံကြီးကိုလွှတ်ပြစ်မယ်လို့တော့မပြစ်ပါနဲ့သူတို့ကိုပေးပါရွာကိုပြန်ယူသွားရမယ်ရွာကနတ်ဆရာကိုဒီလုံကြီးပြရမယ်ဒါဘဲရွာကပြူစားထားတယ်လဲဖော်ထုတ်ရမယ်တဲ့ဒီတယောက်နဲ့တင်သူတို့ကျွန်တော်ကိုနှစ်တဘာလို့ထင်ကြပြီးပေါင်မာထွက်နေတဲ့အလုံးလာပြတယ်ခွဲထုတ်ခြင်းနဲ့တဲ့ကျွန်တော်ခွဲပေးလိုက်တယ်အခွဲခံရတဲ့သူကိုဝိုင်းမေးကြတာပဲစူလို့ညံလို့တနေ့လေတော့ထူထူဆန်းဆန်းလူနာတယောက်လာပြရတယ်။ဘိုက်ပေါက်တဲ့လူနာ။ဦးရီထွက်ကြတာကိုသူတို့ဘာသာပြန်ထည့်ကြပြီးရှောက်ပင်ကစူးနဲ့ပေါက်တဲ့ဘိုက်ကိုတတ်ရှို့တယ်လို့ရှောက်စူးတွေနဲ့တွဲချုပ်ထားတဲ့လူနာ။စူးရင်ကဖနက်ရိုက်တဲ့တံမိုးကနောက်ပိတ်မှုပွင့်လေးလို့ဖြစ်နေလေတော့အဲ့ဒီစူးရင်ကိုအားပြုပြီးချုပ်ထားတာ။ဒါဘာဖြစ်လာတာလဲ။နွားဝေးလိုက်လို့ဘိုက်ပေါက်သွားတာဆရာ။ကိုသားလူကနာဂရီပြောတာကိုဘာသာပြန်ပြောတော့ကျွန်တော်တော်တော်အံ့ဩသွားတယ်ဒီလိုလုံနီးလှုပ်ဟန်မျိုးဟာကဘာဦးတို့ကလူတွေလှုပ်ကြတဲ့လုံနီးလှုပ်ဟန်မယ်သူတို့စိတ်ကူးကိုချီကျူးမိတယ်လို့အံ့လဲအံ့ဩမိတယ်လူသားတွေရဲ့စိတ်ကူးကိုအံ့မခံဖြစ်မိတယ်စမ်းသက်ပြီးချောင်းဆိုးစမ်းမအောင်လို့ပြောသူချောင်းဆိုးပြတယ်အဲ့ဒီအခါဦးရေကဖောင်းဖောင်းလာတယ်ဒါနဲ့ကျွန်တော်ပြန်ချုပ်ပေးရမလားလို့ကိုသားလူကတဆင့်အမေခိုင်းတော့ချုပ်ပေးပါစေရတယ်။ကျွန်တော်ကလည်းသူတို့တီလာကြတဲ့ရှောက်ဆူးတွေတချောင်းချင်းပြန်ဖြတ်ပြီးကြကြနာနာချုပ်ပေးလိုက်တယ်။ရှောက်ဆူးတွေတချောင်းချင်းဖြုတ်တာကိုဒီမောင်တစ်ချက်မတော့ဘူး။မျက်နှာတစ်ချက်မရှုံဘူး။ကိုပြစ်ပေါ်မတက်ခင်ခေါင်တစ်ခွက်စီတောက်ကြသေးတယ်။ခုနှစ်ရက်ပြည့်တဲ့အခါချုပ်ရိုးဖြစ်အောင်ခန်းနီးလာခဲ့ဖို့ချိန်လိုက်တာပေါ်မလာဘူး။နောက်တော့ကြတော့သူတို့ရွာကလူတွေလာလို့မေးကြည့်တာချုပ်ရိုးကိုသူ့ဘာသာပဲဓာတ်နဲ့ဖြေလိုက်ပြီတဲ့ကျွန်တော်ဦးကြတာတွေလည်းခွဲပေးခဲ့တယ်သူတို့ခမညာအထက်မှာဖောင်းရင်ဖောင်းအထက်မှာမဖောင်းရင်အောက်မှာဖောင်းကြတာများတယ်ခရီးသာထွက်ရတာပါရာကတက်ထရိုဆိုက်လင်ပလင်းတွေပါတယ်16တောင်ပါတဲ့ BBI ဒုတ်တွေဆေးထိုးအပ်တစ်စုံပါတယ်ထုံဆေးပါတယ်ခွန်ပတ်တီလိပ်ဘာမှမပါဘူးပိတ်စာတစပါတယ်အဲ့ဒါရေလျှော်ပြီးထဲလဲသုံးနေတာပိုးတက်ဖို့ဆိုတာအဝေးကြီးခွဲစိတ်ပြီးရင်စေးစရာရေမရှိဘူးရေရှားတယ်လက်မစေးပဲခွဲခဲ့စိတ်ခဲတာသူတို့ကိုခန်းနီးလာပြီးချုပ်ရိုးဖြေဖို့စီယုံတာမလားချင်းမူချုပ်ရိုးကိုပါသာဖြေကြမယ်တယ်ဝကြောကိုတက်ပြီးချုပ်ရိုးဖြေပါတယ်ကျွန်တော်ကိုသူတို့ရှောက်ဆူးအပြင်နောက်တနည်းနဲ့ချုပ်လို့ရကြအောင်နမူနာတစ်ခုလုပ်ပြတယ်ဝလုံးကိုဓာတ်နဲ့ပထမစိတ်တယ်။သူတို့လှုပ်ချင်တဲ့အရွယ်စိတ်ပြီးမှဝါးကိုတနှောင့်နဲ့ထုပြန်ရော။အယံကာရောထုတာမဟုတ်ဘူး။အတိုင်းစာနဲ့ထုတာ။ပြီးမှအမုံအမွားတွေဆင်အောင်ခွာပစ်ပြီးသွားနဲ့ကြိုက်ပြီးဖြင်းတာ။အဲ့ဒီအခါချုပ်ဆရာအက်ကလေးနောက်ဝါးမြင့်လေးကတန်လန်ပါလာတယ်။ဟုတ်ပြီသားပဲ။အနဖားမပါတဲ့အဲ့နဲ့ကျိုးနေပါလား။ထိပ်ပိုင်းကိုချွန်လာတော့သူတို့ဆောင်သားကြီးနဲ့ချွန်တာပဲညနေဆောင်တော့သူတို့ရွာသူတို့ပြန်ကြတဲ့အခါကိုလဲပင်ကထွက်တဲ့အလုံးကိုကင်ပြီးပြန်သွားကြတာပဲသူတို့ယုံကြည်တာသူများပြူစားတယ်လို့ယုံကြည်တာလေလမ်းမှာတခြင်းတကြောကြောနဲ့ပြန်ကြတာတခြင်းကချစ်ချောင်းကြိုက်ချောင်းမပါဘူးနှလုံးသားကလာတဲ့ခံစားချက်တေးပင်မဲ့ငါတို့ရွာကိုဟိုရွာငါတို့ရွာကိုဒီရွာဖဲနဲ့လှုပ်တာညနဲ့လှုပ်တာငါတို့မမေ့အပ်ဘူးဒီလိုသချင်းတွေဆိုကြတာတားချော့တေးကလည်းဒါပဲနာဆာမူဆေးလုံကြီးနောက်တရွာကိုကျွန်တော်တို့ခီးဆက်ကြတယ်ဒီရွာကပိုးခေါင်နေတောင်ထိတ်နာရောက်နေပြီရွှေပြောင်းတောင်ရလောက်ကြတဲ့ထင်ပါရဲ့တောင်ကဘာမှာတစ်ပင်တွေရှင်းထားကြတယ်ကျွန်တော်တို့ရွာထဲဝင်လာတော့ခွေးတွေစီးဟောင်ကြတယ်တချို့ခွေးတွေကမီးတို့တွေခွေးဟောင်တန်းကြတော့အင်းရှိထွက်ကြည့်ကြတယ်အင်းရောက်ကလူကလည်းကျွန်တော်တို့ကြည့်ပြီးအိမ်မော်တက်သွားကြတယ်ခဏနေတော့အင်းတကားတွေအကုန်ပိတ်ထားကြတာတွေ့လိုက်ရတယ်ကိုသားလူဘာဖြစ်လို့တကားတွေပိတ်ကြတာတော့ကိုသားလူမျက်နှာကဇီးရွက်လောက်ပဲရှိတော့တယ်မျက်နှာငယ်လေးနဲ့ကြည်ကြည်ကြောင်ကြည်လှုပ်နေတာသွားဗျာအနည်းဆုံးအိမ်တကာသွားခောက်ချေဟာ
จะนอนมาตัวเย็บูเสียพับพี่ลูกแล้วเนี่ยโทรโลไลมาเสียแล้วคุณลูกเองนี่จะกล้าไปจ้ะเชี่ยนี่มันเหล่าจะนอนรู้ก็มันแน่แต่เด็ดบ่ยันดูรู้แต่บ่ท่าเลยเชี่ยนี่ไปฮะพูดละดีลูละจะนอนรู้หาตัวเย็บยันดูมันพูดไม่สวยรีบาทุกข์ไปอย่างลารามพูดสุราที่อยู่อาศัยเดียวไปลุยเล่ายามเลยจะนอนเส้นใจชัวเลยน่ากาติเป็นยี่ตุกมาจะนอนรู้เนี่ยเอาจะได้ชาเลยจ้าเลยลีชงยังยังเก่ามาละแต่เช่นเลยที่โฮโฮเนี่ยส่วนยังยังมูบูยังมูแม่ดูริมหูเราพูดลมยาขันซ่าไหนลิมละกระเวนเช่นเนี่ยค่ะสิกระทบพวายเองตัวยี่เก๋แล้วเก๋ขัดเองปัทมาจงคุยดีหามหาหนอบูแต่พี่น่าดูลาบีนั่งขันจ้าเลยจะนอนรู้คุยดีก็มองไม่ทุกจ้าบูกูด่าลูจะนอนได้ทำมีอะจ้าบีแต่ช่วยคุยดีก็มีตัวทว่าเราเปียดเด็กเก่าเนี่ยแต่ช่วยคุยจ้ารอมีงูตัวเนี่ยอะไรแบบเช่นนั้นสุรอกูด่าลูกอะไรจีเด้ตัวรู้สบอยู่ลูกเต่าทาราเสียเลยตัวก็คุยมีสบอยู่สัวมาจะนอนไปสาลาเลยท่านเนี่ยโน้ตีบูเดลงทบีเป่าเผาใหญ่นับเป่าเผาบีเสียได้เป็นเนี่ยแต่ยาวจะเผาเสียเนี่ยโน้ตีสุดเต่าใจกูด่าลูกจนว่ากลับมาเช่นนั้นด้วยแต่จะอีเปล่ากับสูงไหมขมยาก็นู้ซีบาร์เรียบสิ่งด้วยใช้ทาร์เรียบเปล่ากับสูงแต่ยาวต้องเจนสีเหล่านู้ซีสูงไหลยี่ดาวไหลเนี่ยไปพีไหลจ่ายยาจ่ารอเลยมีเล่ผัวบีเอไหลด่าไปตัวโตจ้าจนว่ารู้ก็แก้แค่ไหนจ่ายนับตอนนี้นี่เลยเรามาอภูจีโร่พวาจีโร่ทว่าจ่ายถ้าเป็นแม่ขันลันลังงานีลาจีระจนว่าตัวเนี่ยไม่สวยพิเศษเนี่ยพาลูกยังเก่ามาเลยกูตาลูเด็ดเด็ดสักการ์เน่ตุรุเน่สักการ์มาดูราเทียน่าวโตอาจารย์ที่คุยอะไรเอร่าการ์โรจโนรูจอบอยเทมาปาร์เร่พิซซี่รีที่คุยเจนทอปีตุรุกูชาปยาเพียงปยาเร่นี่เบจโนรูลูโซรียันดูริมฮอปูเสียวงบาสุราตียงเลวยาระเควสิเดทานเน่เลวิงโอเควเรฮันลูปยาโรมาตุรุน่าเล่ดพอปาจาร์เร่อ๋อที่เป็นยากาตัวมีรีไม่สวยรีพยอนิจาร์เลยเนสุราตัวก็แต่ยาวสกาแต่ยาวจับีตัวเองเด็กอารีพ่วงลาจาร์เลยน่าวโตอูจ้าตัวรีเลเบนจีตัวรียาวลาจาร์เลยคุยไปไล่เตะเส้นบีเลยอะไรค่ะยัวมาชีเดนเสียกาจนโรโก้ที่เป็นยัวมาตัวใหญ่ที่บูเลยคุยสิขยันเลยลูนารีเอจวยว่ามึงเนี่ยคุยสิเดนเอาไล่ไปตัวก็น่าเต็มใจเนี่ยมีอดมีเวรน่าเชื่อจะต้องน่าปูโซขยันเลยส่วนยังอยากกันน่าเสียก็จะปองจะไปอยู่เลยกายกันเช่นน่าเต็มบ่ยังอดจะเช่นเจเน่ข้าวเนี่ยยังอดเนี่ยปองจะเช่นอ่ะจะน้องลาบีอะไรจะน้องกูน่าจะพาลูลาบีน่าอยู่อยู่ดีดีเต็มใจละว่าบอบีเต็มเนี่ยตัวก็เลยสิ่งน่าเอาบอบีเต็มยังน่าเสียเนี่ยจะน้องเนี่ยชูใจยาเลยจะนอนด้วยยาเลยนับปูโซเรตารีชัวดูชัวดารีอากงเปลี่ยนเบบีดูดูซาจาข้าวดูดูเต่าจานเนชิจิเอตีสาวอยู่ยาราเบนันเอาโซเบเมแต่โชก้านันเอาเสสแต่โชก้ากาบยารีเอมามุยท่าจารามาหูดาตอเรมากูมาตาเนกูมาท่าจาเรกาวนุยซาปงเบบีลาลาเยจายาเรกาวนุยแต่โชเลยนันเอาเนจวยเนซาจาแต่ชูเลยนันเอาเนี่ยเปียวเนี่ยสักจ้ะแต่ชูเลยนัวเนี่ยสักจ้ะทำไมแม่ปันเชงอ่ะกูกังกูไม่มีใจพ่อยาแม่นันเอากูยิ่งได้มาแต่ดีช้าช้าต้องนอนทารีแต่เด็กค่ะอาตามาทว่าเสียบุออดันทว่าเองนั่นไม่ใจบุปีรอว่าชอนเนี่ยทูจาระติดจวนเจเน่นันเอาทำมาไม่好จ้วยพี่พี่นัวพี่พี่บ่บีบีส่วนเองกังกูยิ่งได้มาเต็มทารีกูกูทัดเชนเชนเนี่ยจนโอกาสนั่นเสียหมดเชนยาเลยชัวกันนั่นเสียเนี่ยกายกันเชงอาเชนกูอยู่ใจยาเลยอภูริพวารีก้าจนโอรู้กูน่าเลยทบบ่าวโตเปียวเรศก้าก้าน่าสามูซีหลงกีน่าสาสุรานเน่มูซีสุราซีกูเปียวราหลงกีสุราลูจีลูเปียวเรนั่นเสียจีสุเรทีเปโอ้ลูลูเมียลูลูเมียก้องบีก้องบีฮอบีฮอบีลูเปียวใจเองเจนี่ลาจาระจนอนตัวโก
အောက်ပြည်မှာလို့လုံကြီးအင်းကြီးပေါင်းမီတွေချွတ်ဟဲလှန်လောရှာဟဲလုပ်စရာမလိုဘူးဝေးကိုဖုံးထားတာလေလန်ကွတ်တီလေးပဲဆင်ထားတာတချို့ဘာမှတော့ဖုံးမထားဘူးငေါက်တောင်နဲ့တွဲလောင်အမျိုးသမီးတွေကလည်းရင်ဘက်ကဟောင်းလောင်အရှက်တော်လုံကြပါရဲ့သူတို့ရင်သားတွေဒီတိုင်းမြင်နေရတာဘယ်နှဖက်မညီတာတွေအကျိတ်တွေအလုံးတွေရှိနေတာတွေ့တော့ခွဲဖို့စီယုံရတယ်အမျိုးသားတွေဥကြတာကတော့သူတို့လန်ကွတ်တီနဲ့မဆမ်းမပြဲထိုးထွက်နေကြတော့အနားမှာရှိတဲ့သူ့တငယ်ချင်းကက်ပဲအိတ်ကိုနမူနာပြပြီးဒီဟာမကောင်းဘူးသူဟာလို့ပကတိအကောင်ဖြစ်ချင်သလားခွဲပေးမယ်ဒီလိုလက်ဟန်ချင်ရတဲ့ပါဇက်ကလည်းပြောရှင်းပြရတယ်အောင်မြင်တယ်အမျိုးသမီးခွဲကြစိတ်ကြခိုင်းခလာရ52ကဘိုးကြီးတော်မလို့တို့တက်စိတ်တစိမ့်နဲ့ကင်းလှဲခိုင်းနေကြုံနေပရိသတ်စီတော့တာပေါ့လွယ်လွယ်နဲ့အခွဲခံတာတော့မဟုတ်ဘူးသူ့ဘေးကမိမဖော်ရီဝိုင်းပြောကြတိုက်တွန်းကြတာလဲပါတာပေါ့စေတနာနဲ့တိုက်တွန်းကြတာလဲဖြစ်တယ်လို့သူတို့ကြည်ချင်းမြင်ဘူးချင်တာလဲပါမယ်ညီတော်အောင်ခွဲစေရင်ညီရင်တော်ပါရဲ့မညီရင်ဘယ်နဲ့လုံးမလဲသူတို့ဒီလိုတွေးမှအေးကံမယ်ခွဲစေလို့တေးသွားရင်မင်းရဲ့ခေါင်းပေးမလားဒီစကားဟာကိုသားလိုထွင်ပြောတဲ့စကားမဟုတ်ဘူးကျွန်တော်သူတို့စကားနားမလဲပဲမယ်ဒီစကားအသွားလာကိုတော့သိတယ်ခပ်ပြုံးစေးစေးနေတဲ့သူကဒီကိစ္စဒီစကားဆိုရင်မျက်နှာတီတီကြီးအမျိုးသားကိုခွဲရင်အမျိုးသမီးကဓာသွေးတယ်ကိုသားလိုလှမ်းပြလိုမြင်လိုက်ရတာအမျိုးသမီးကိုခွဲရင်အမျိုးသားကဓာသွေးရင်ကျွန်တော်ဘက်ကိုလှမ်းလှမ်းကြည့်တာအကြည့်ချင်းအောင်စုံပြီးရင်ခုန်မိတယ်ဖြက်ကတုတ်တုတ်ခိုင်းခိုင်းလူတယောက်ရဲ့လက်ဖွားလောက်ရှိတဲ့ရင်ကိုတဖြည်းဖြည်းရှူးသွဲသွားတဲ့နာကဓာသူတို့ဓာရီကသူတို့ရဲ့နောက်ပိုင်းကြောနဲ့တင်မကြမှာတစ်သားတဲ့အိမ်နဲ့အကြနာရီယောက်ျားဖြစ်သူကသူ့ဇနီးတဲ့မခွဲခင်မှာခေါင်တိုက်တယ်ကျွန်တော်ကလည်းခေါင်တိုက်တယ်ခွဲနေတုန်းလဲသူ့ဇနီးကိုအားပေးတဲ့အနေနဲ့ခေါင်တိုက်သေးတယ်အနာသက်တာဘုံမဟုတ်ဘူးဘာမှအားမငယ်နဲ့မောင်မင်းနာမှာခေါင်တကြီးတောင်းနဲ့သွေးထားလို့မြည်နေတဲ့ဓာတလက်နဲ့ရှိနေတဲ့အချစ်ဆိုတဲ့သဘောမူးစေခြင်းလို့မဟုတ်ဘူးဒီခေါင်ရည်ကတိတ်ပြီးအဟာရဓာတ်နဲ့ပြည့်စုံတဲ့ခေါင်မမူဘူးလန်ဆန်တက်ကြွပြီးခွန်အားတိုးတဲ့ခေါင်သူတို့ကိုတုံးလုံးကြီးနေနိုင်တာဒီခေါင်တကိုခေါင်ရည်တက်တီကြောင့်ပေါ့ဘိုးချို့ဝင်းခိတ်ကနာကခေါင်ရည်ဟာသူ့တောက်ဖူးသမျှထဲမှာအကောင်းဆုံးအဟာရပြည့်ဝတဲ့ဘီယာပါပဲဆိုပြီးမှတ်ချက်ချခဲ့ဘူးတယ်ကျွန်တော်တို့ကိုသူတို့ခေါင်ရည်တိုက်တာခင်မင်မှုလေးစားမှုကြောင့်တိုက်တာခေါင်တအိုးတံပိုးကနဲတာမဟုတ်ဘူးအစအစရှားပါတဲ့ဒေတာတော်ယုံစေနာမြင့်တာနဲ့ဘသူကိုမှခေါင်ရည်မတိုက်ဘူးကျွန်တော်ကလည်းကျွန်တော်ကိုနဲ့တင်တဲ့သဘောနဲ့ပြီးတဲ့အသားတွေကိုသူတို့ကိုပြန်ဝေပြေးကြွေတော့ကျွန်တော်စေနာမြင့်တာကိုသူတို့နားလဲကြတယ်စီးတစ်ခါမှမထိုးဘူးဘူးမစားဘူးဘူးမခွဲဘူးမစိတ်ဘူးဘူးပြီးတော့တက်တာပြောက်ကင်းတယ်အနည်းနဲ့အလားလားကခံစားနေရတာတွေတက်တာပြောက်ကင်းတယ်သူများတန်းတူလူရန်စေကုသပေးတယ်ဆိုတော့ဒါဟာလူမဟုတ်ဘူးနတ်ဆရာပဲဖြစ်ရမှာပေါ့ကျွန်တော်ကဘာမှထူးပြီးအခွင့်ခံစားတာမဟုတ်ဘူးသူတို့လိုနေသူတို့လိုစားသူတို့လိုတောက်ရတဲ့သားခွဲရန်မျှတာကြွေအညီမျှတန်းတူဆိုတော့ဒီလိုလူမှမခင်ရင်မချစ်ရင်မလေးစားရင်ဘသူ့သွားချစ်ခင်လေးစားမလဲဒါပေမဲ့စိတ်ထဲမှာတော့နတ်လိုပဲအောင်းမိကြတာပေါ့မြမနီးမြမဟန်ခန်းဒီမှာအာနာပိုင်တွေရဲ့အစီအစဉ်နဲ့ဆေးနဲ့ဆေးပစ္စည်းဆိုင်ရှိတယ်။ပြည်သူဆေးနဲ့ဆေးပစ္စည်းဆိုင်နဲ့နာဂတွေကပတ်စံလဲသုံးစရာမရှိကြတာမဟုတ်ဘူး။ဆေးလဲဝယ်တော့ရကောင်းတယ်မသိ။ဆေးဆိုင်ဝန်ထမ်းဈေးဦးမပေါက်ဘူး။ဆိုင်တကားဖွင့်ဖုံတုပ်တပြည့်စီလဲဝတ္ထုဖက်ထမင်းစာဝတ္ထုဖက်တကားပိတ်အိမ်ပြန်လာကုံတော့လာစားထုတ်အယောင်ပေါချာကတခါတလေမှလှန်ရတာနောက်တော့လူတွေကဆေးဝယ်လိုက်လာတယ်အယောင်တွက်လာတယ်မကြုံစဘူးတိမ့်ကြုံဝယ်တယ်ဆေးဆိုင်မန်နေဂျာကအံ့ဩတော့ကျွန်တော်လာတိုင်မင်းနေဆရာဘလို့လုပ်ရမလဲဆေးကုန်သွားပြီရောင်းကောင်းနေဆရာကျွန်တော်ကလည်းဘဲတိမလဲကောင်းတာပေါ့လူတွေကျမ်းမာရေးအသိရှိလာတဲ့သဘောပေါ့
ငါတို့ဆရာဝန်နေတက်တာတာပေါ့မင်းလည်းအညာမမီတော့ဘူးပေါ့မန်နေဂျာလေးကမဟုတ်သေးဘူးဆရာသူတို့ကစားဖို့သုံးဖို့မဟုတ်ဘူးအမျက်တင်ပြီးပြန်ရောင်းဖို့ပြီးမှမှဒီဆေးတွေကရှားတယ်ဝယ်မရဘူးဒါမှောင်ခိုဆေးကိုပို့ကြမှာလို့ရှင်းပြတော့မှကျွန်တော်လဲလူလဲဆိုတော့အဲ့ဒီလိုပုံမှန်လင်းလင်းပြောမှသိတော့တာကျွန်တော်မှလည်းကျွန်တော်ပြဿနာနဲ့ခလာကဥက္ကဋ္ဌတို့ပါတီယူနစ်တို့ကညွှန်ကြားချက်ထုတ်ထားတယ်မနဲ့ရုံးမတက်ခင်ဝန်ထမ်းတွေတန်းစီပြီးတစ္ဆာဒိဋ္ဌံဆိုရမယ်တယ်ယုံနိုင်ဌာနတိုင်းလောက်ကြရတာကျွန်တော်စေယုံကချွင်းချက်ထဲမပါဘူးစေရေးကြီးတို့နောမှုကြီးတို့စာရွက်ကြည့်ပြီးစိုးနေရတာရင်ထဲကမပါပဲစိုးနေကြရတာစေးဆိုင်မန်နေဂျာကအခုလိုမှောင်ခိုကိုစေးတွေရောက်တာမထိန်ချုံနိုင်ဘူးလားဘလို့လုပ်မလဲဆရာပါတီနဲ့ပတ်သက်သူတွေရောမထိန်ချုံနိုင်ဘူးလားဘလို့လုပ်မလဲဆရာပါတီနဲ့ပတ်သက်သူတွေရောကောင်စီအမျိုးတွေရောအရင်ကတခါမှမဝယ်ဘူးသူတွေပါလာနေကြပြီဆရာတဲ့စေးဆိုင်ကစေယုံနာတယ်ဆိုတော့အယောင်းအတွက်တဲ့စေးမှောင်ခိုပို့မယ်စေးလာဝယ်ရင်အဲ့ဒီလူငါစီပို့လိုက်ကွာငါစီကပြန်လာတဲ့လူစေတဘူးပဲရောင်းတော့ခင်မောင်ညွန်းလို့မှားလိုက်တယ်ခဏနေတော့ပါတီယူနစ်ဥက္ကဋ္ဌရဲ့တူရောက်လာပါလေရောမန်နေဂျာခင်မောင်ညွန်းကလှုပ်လိုက်တာတဲ့မောင်ရင်ဘာကိစ္စကျွန်တော်ဆေးဝယ်ခြင်းလို့ပါဆရာကောင်းပြီဒါဖြစ်ရင်သစ္စာဒိဋ္ဌံ၄ချက်စိုးသစ္စာဒိဋ္ဌံ၄ချက်ကျွန်တော်မရဘူးဆရာမင်းစာကောဖတ်တတ်သလားဟုတ်ကဲ့ဖတ်တတ်ပါတယ်ဖတ်တတ်ရင်ဟိုနိုင်ငံမှာကတ်ထားတယ်អော်ပြီးဖတ်ပြအဲ့ဒီလိုပြောတော့နိုင်ရန်ကိုမျက်နှာမူပြီးဖတ်တော့တာပေါ့အထစ်ထစ်အငေါငေါနဲ့ပေါ့ပြီးတဲ့အခါစရေကြီးဥပလုံးစီအသွားခိုင်းလိုက်တော့ဥပလုံးကသူ့လက်ဖြန်မှာစေးရုံတစ်စိတ်တုံးထုပေးလိုက်တယ်စေးဆိုင်ကအဲ့ဒီတစ်စိတ်ထုရပြရင်စေးတဘူးရောင်းနေဆိုင်မှာနှစ်ဘူးရောင်းပါလို့ဈေးစစ်တယ်မောင်ခင်မောင်ညွန့်ကမရောင်းဘူးဆရာဝန်ကြီးဦးသိန်းလှိုင်ခွင့်ပြုချက်အရတဘူးဝဲတယ်အမျိုးသမီးကြီးတယောက်ရောက်လာရောထုံးစံအတိုင်းဆေးလိုခြင်းလို့သူဝယ်မဲ့ဆေးကအမျိုးသားတက်ကြီးရွယ်အိုတွေသုံးတာမျိုးဒါနဲ့တစ္ဆာဒိဋ္ဌံအယွတ်ခိုင်တော့ပြဿနာတက်ရောသူအလွတ်မရဘူးမတည်ဘူးတဲ့ဆရာကြီးရှေ့ကရွတ်ပြပါတယ်ဒုက္ခကျွန်တော်လည်းမရဘူးအလွတ်မရရင်ဟိုနိုင်ငံမှာကြည့်ပြီးဖတ်ချေဒီလိုထိမ့်ကြည့်ရတာပဲတစ္ဆာဒိဋ္ဌံလည်းရွတ်ပြရသည်တခါရွတ်မှတဘူးဆိုတော့နည်းနည်းတော့ထိမ့်ရရောက်တာပေါ့ဒါပေမဲ့ကျွန်တော်တို့လူမျိုးဒီလောက်စိတ်မဝင်စားစရာကောင်းတဲ့တစ္ဆာဒိဋ္ဌံကိုစေးမှောင်ခိုးဖို့ရွတ်ဖန်များလာတော့အလွတ်ရကြတယ်ဒီစေးကိုလေရင်ဆိုင်ခိုက်လေရင်မှုတွေလေရင်မောင်တွေလည်းလာဝဲကြတယ်ခင်မောင်ညွန်းကလေရင်အမှုရန်လည်းကန့်သက်စေးဆိုရင်မရောဘူးကျွန်တော်စီလွတ်တာပဲကျွန်တော်သိတယ်ဒါပေမဲ့ထုံးစံအတိုင်းအလွတ်ရွတ်ခိုင်တော့လေရင်မှုတွေကရီပြီးသူတို့လည်းမရဘူးတဲ့ဝဲသွားကြပါခမရတို့တိတ်ခါနဲ့ဆေးမောင်ကိုပြန်မရောင်းမှုဆိုတာကျွန်တော်ယုံကြည်ပါတယ်။ပြီးမှမှရှာလို့ဒီမှာဝယ်တယ်ဆိုတာလည်းနားလဲပါတယ်။သူတို့ကိုတယောက်သုံးဘူးစီရောင်းပေးလိုက်တယ်။ကျွန်တော်ဒီလိုလုပ်တာကိုပါတီယူနစ်နဲ့နာလာကတို့ကတိတ်မကြိုက်ကြဘူးလို့ကြားတယ်။မတတ်နိုင်ဘူး။ကျွန်တော်ရောခင်မောင်ညွန့်မှာဆေးမောင်ကိုထုတ်ကြတာမဟုတ်ဘူး။တကယ်တောက်မဲ့လူလာဝယ်ရင်ရအောင်ကာကွယ်ကြတာလေ။မယုံလဲမတတ်နိုင်ဘူး။တကယ်ဆိုရင်သူတို့ကတော့ကျွန်တော်ကျေးဇူးတင်အောင်ပါသူတို့အတွက်ကျွန်တော်ကဝါရဖြန့်ပေးသလိုဖြစ်တာဒါပေမဲ့သူတို့စဉ်းစားတွေးခေါ်ပုံကတမျိုးသူတို့တံမိုးထားတဲ့လေးစားတဲ့ပါတီအဓိဋ္ဌာန်တွေမှောင်ခိုလုပ်သူတွေရဲ့ပါဇက်ဖျားရောက်ပြီးစားဝတ်နေရေးခက်ခဲတိုင်းစိတ်မပါပဲစိုးနေတဲ့အဓိဋ္ဌာန်ဖြစ်နေပြီးဘာညာဒီလိုကိုဟုံမလင်းဘက်ကိုခီးစဉ်တစ်ခုသွားရတယ်ချင်းတွင်နဲ့မြည်ရေရှိတုံသွားလိုက်ကြတာနေဘက်ဆိုင်ရာလူကြီးတွေလည်းပါတယ်ကောင်းဟိန်ဆိုတဲ့ရွာရောက်တော့ဆရာလေးတယောက်စာတင်နေတာတွေ့ကြတယ်။သူခင်ဗျာတောင်ငူနာကတန်တောင်ကနေဒီရက်ထိကျောင်းဆရာဝါသနာပါလို့ရှားပါဝေးခေါင်နဲ့ရက်လာပြီးကလေးတွေကိုပညာသင်ပေးနေရှာတာ။ပညာအုပ်ဥမောင်မောင်လက်လဲပါတယ်။ကလေးတွေကိုတင်နေတဲ့ဆရာလေးကမြန်မာမဟုတ်ဘူး။ခေါ်ရခါလီမွန်မွန်ရီရီတသက်ရရက်နဲ့သူ့စာတင်ငန်းကိုကျွန်တော်တို့ခဏရက်ပြီးကြည့်ကြတော့ဆရာလေးကအခေယာတင်ချာတင်နေတာ။ဥမာဗျာကအပေါင်း2ခအပေါင်း4စလေညီများချင်းကိုဖြစ်ခဲ့ရင်ဒီလိုတင်နေတာကိုဒါကိုနလကလူကြီးကစာတင်နေတဲ့ဆရာလေးကိုလှမ်းခေါ်လိုက်တယ်ခန့်ငေါ့ငေါ့ခေါ်တာ
ဟိုဆရာလေးကဒီလိုပုံကိုခေါ်တော့ရွရွလေးလာရှာတယ်။အနာရောက်တော့မှစူပါလေရော။မင်းမြမသာဆိုတဲ့တင်မုံကြီးတင်ခြင်းရင်တင်။အခုလိုတင်ချာနဲ့တင်မုံကြီးနဲ့ရောနှောတဲ့တော့ကလေးတွေဘယ်နာလဲမှာလဲတဲ့။ပညာအော်ဥမမောင်လက်ဆိုတာမျက်စိမျက်နှာတွေပြက်လို့ဒီပုံကိုကမော်တော်ပေါ်မှာကိုကအာမီရန်ချလာတာစောစောစီစီလေးပတ်လောက်ရှိနေပြီ။ကျွန်တော်ကတော့ကောက်ချက်တစ်ချက်ပဲဆွဲလိုက်တယ်။မြမဆိုရှယ်လစ်ဆိုတာကတော့အလံမွေးတော့ဘူးထင်တယ်လို့အဲ့ဒီအချိန်မှာကျွန်တော်ပညာအုပ်ကိုလက်ကုပ်မိတယ်မြမတက်တီကိုမျက်ဝါးထင်ထင်တွေ့လိုက်ပြီပညာအုပ်အကျိုးသင့်အကြောင်းသင့်မပြောရဲဘူးဖျားရှိကချင်းသေးရုပ်လို့ငြိမ့်လို့သူနဲ့မဆိုင်တယ်လို့ပဲမော်တော်ဘော်အထိနာလကကြီးကတပြေးတောက်တောက်ပြောတော့တသက်နဲ့တကူမြမနဲ့တင်ချရောပြီးတင်တာဒီတခါတွေ့ဘူးလေတိုင်းပြည်ရဲ့အနာဂတ်တော့ရင်လေးပါတယ်တဲ့ဒီပုပ်ကိုကြီးအထက်ကကြိုက်လို့လားအောက်ကမကြိုက်လို့လားငှက်ခါဘဏ္ဍကောင်နားတယ်မသိဘူးပြောင်းသွားရတာငှက်ခါနားတယ်ဆိုတာဟိုတခေတ်ကနိုင်ငံတော်ကစားလိုက်ကစားပို့ရင်စားတဆောင်ကိုတစ်စိတ်ကောင်း15ပြားတန်ခေါင်းတကောင်ကတ်ပို့ရတာ15ပြားတန်ခေါင်းကငှက်ခါရုပ်လေးနဲ့ဌာနတွေလူကြီးတွေစီပြစ်စာတိုင်စာပို့ရင်အဲ့ဒီ15ပြားတန်ငှက်ခါရုပ်နဲ့ခေါင်းကပ်ပို့ရတာမို့ပြည်နယ်ကိုငှက်ခါတကောင်ခရိုင်ကိုငှက်ခါတကောင်ဘဟုကိုငှက်ခါဘဏ္ဍကောင်ဒီလိုပြောလို့ရှိတယ်ကျွန်တော်နောက်ထပ်ပုံကတူနဲ့ဆက်ဆံရပြန်ရောဌာနပေါင်းစုံအစည်းအဝေးလူကြီးတွေစုံစုံညီညီရှိမှထိုင်နေကောင်းတာသူကအေးထိုင်မနေဘူးအစည်းအဝေးတက်တဲ့အထဲမှာဒီမျိုးကလျှက်စစ်ဌာနမှုပါသလားလို့မေးတော့ဖြေရတော့တာပေါ့ပါတယ်ခမကျွန်တော်လေးလာကြည့်တာဒီမျိုးမှာလမ်းမီးဆိုလို့6လုံးပဲရှိတယ်ခလကဥက္ကဋ္ဌအိမ်ကမှောင်းလို့မဲလို့နာကအိမ်လာအောက်မရတယ်လုံကြုံရေးအရာကျွန်တော်အိမ်ကမီးထိန်ထိန်လင်းမို့လို့ရယ်နားလေလားလမ်းမီးတွေကလည်းမှောင်းလို့ခမရရန်ကုန်ရောက်ဖူးသလားဟုတ်ကဲ့ရောက်ဖူးပါတယ်ပူကြီးရန်ကုန်မှာဥဝိဇာရလမ်းလို့ကဘာရေးဖျားလမ်းလို့ဒီမှာလဲလမ်းမီးတွေထိန်နေစေချင်တာကြားလားဟုတ်ကဲ့ပါပူကြီးရန်ကုန်ဆင်းပြီးဟာဂျူလီမိလုံးတွေဝဲချေတဲ့အစီအဝေးတကြသူတွေပြုံးစိစိဖြစ်ကုန်ကြရော။အော်သူခင်ဗျာပြောချင်စောနဲ့မာဂျူရီနဲ့ဟာဂျူလီမာထင်မာရဲ့အောက်မိတာဟာဂျူလီဆိုတာတိတ်အာတန်တာဒါကြောင့်မီလင်းကြဆိုဆိုရင်သူ့မမီဘူးတဲ့နောက်လာတဲ့မောင်ပလဲဒိုင်းဝန်ထက်ကဲဆိုတာလိုပဲနောက်တစ်ယောက်ရောက်လာပြန်တော့လာစဉ်ပုံမှန်အစီအဝေးခေါ်မယ်တဲ့ကျွန်တော်ကတော့လာစဉ်ပုံမှန်အစည်းအဝေးဆိုတာအချိန်ကုန်ငွေကုန်နဲ့ထင်တာပဲသူ့ရည်ရွယ်ချက်ကအကြီးကြီးအစည်းအဝေးတွေမှာသူစကားပြောကျင်းရအောင်လို့တဲ့သူ့ထက်ကပုံကိုကြီးတွေကမင်းပြောဆိုမတက်ဘူးတည်တည်ချာချာတက်အောင်လေ့ကျင့်ခဲ့လို့မှားလိုက်လို့တယ်သူကမှားလိုက်သေးတယ်အဲ့ဒီအစည်းအဝေးတိုင်းမှာဌာနတိုင်းကပလင်ယူခဲ့ရမယ်တကယ်တော့သူပြောချင်တာကလုပ်ငန်းစဉ်အစီရင်ခံစားလို့ဟာမျိုးပြောချင်တာပြီးခဲ့တဲ့လုပ်ငန်းအခြေအနေမျက်မှောက်ဘာတွေလုပ်နေကြတယ်ပြီးရင်ရှေ့မှာဘာလုပ်ကြမယ်လုပ်ငန်းစဉ်တင်ပြကြတဲ့အစီအစဉ်ပလန်ကိုပြောတာဒါပေမဲ့ဥပဒေနဲ့လိုက်ဖက်စွာပဲခရဲရဲပြောချလိုက်တာခမားတို့ပလင်ယူခဲ့ရမယ်တဲ့စောက်လုပ်ရေးဌာနကအင်ဂျင်နီယာကခက်ရွှွှွှဆိုတော့သူ့ကိုယ်ရမှာပြောတယ်ပလင်ကိုဘာသားနဲ့လုပ်ပြီးယူခဲ့ရရင်ကောင်းမလဲကျွန်းကဖိုးတန်တော့ဗရောက်နယ်များလုတ်ခဲရမလားတဲ့နာဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့အပိုင်း20မှာပြန်ဆောင်ကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်Turn out so piame Dine a diam ya talo la china ma tue a lo ya nge Turn out so piame Dine a diam ya talo la china ma tue